မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်ဖူဖော် IT ဘိုင်မူ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ဒီပေါ့နော် percentage တွေမှာကိုဖော်ပြခြင်းတဲ့အကြောင်းအရာလေးတွေကိုဟိုဖော်ပြမဲ့ formula လေးပေါ့နော် if function လေးသုံးပြီးတော့ဖော်ပြလို့ရတဲ့ formula လေးကိုအတုပြုမျှဝေသွားမှာဖြစ်ပါတယ်ဆိုတော့ဒီ formula လေးကိုဘယ်မှာတွေလဲသုံးလို့ရလဲဆိုတော့ဒီအယောင်တွေမှာပေါ့နော်တချို့ company တွေမှာဆိုလို့ရှိရင်တော်တော်များများပါပဲဒီအယောင်ဝန်ထမ်းတွေဆိုလို့ရှိရင် sales commission ပေးတာလေးရှိတယ်ပေါ့နော်အဲ့လို sales commission တွေပေးတဲ့အခါကျလို့ရှိရင်သူတို့က target တစ်ခုရှိတယ်ဥပမာဒီတစ်လမှာသိန်းဘယ်လောက်ကိုရောင်းရတယ်ပေါ့နော်ထားပါတော့10သိန်းကိုရောင်းရတယ်ဆိုလို့ရှိရင်အဲ့ဒီ10သိန်းကိုရောင်းရတယ် target ကိုထိသွားတယ်ဆိုလို့ရှိရင် commission ဘယ်လောက်နဲ့တွက်ပေးမယ်ပေါ့နော်ဘယ်လောက်ရကိုင်းလောက်နဲ့တွက်ပေးမယ်တကယ်လို့ဒီ10သိန်းဒီ target ကိုမထိဘဲနဲ့အောက်ရောက်တယ်ဆိုလို့ရှိရင်တော့ဘယ်လောက် percentage ပဲဘယ်လောက်ရကိုင်းလောက်နဲ့ပဲတွက်ပေးမယ်ဆိုတော့အဲ့လိုမျိုးတွက်ချက်ရတာလေးရှိရပါတော့အဲ့လိုမျိုးပေးတဲ့ company တွေရှိရယ်ဆိုတဲ့အခါကျတော့အဲ့လိုမျိုးနေရာတွေမှာ sale commission တွေကိုတွက်ချက်တဲ့နေရာတွေမှာလည်းအသုံးပြုလို့ရတယ်လို့အခုဒီပေါ့နော်ကြိုက်တဲ့နေရာမှာမိမိလိုအပ်တဲ့ဘယ်နေရာမှဆိုဒီဥစ္စာလေးကိုကိုညံရှိတယ်လို့အသုံးချလို့ရတယ်ပေါ့နော်အဲ့တော့မကဒီဥစ္စာကိုပဲအခုဒီမှာပြသွားမှာကတော့လစာတူတဲ့စီးရင်စရာရေးဆွဲတဲ့နေရာမှာမကပြပြသွားမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီအခုဒီမှာဆိုလို့ရှိရင်မတို့ကဘာဖော်မြူလာလေးသုံးထားလဲဆိုတော့ if ပေါ့နော်အကင်၍မြဒီ f2 ဆိုတာကဒီလစာအကွက်ကပေါ့နော်ဒီ f2 ကအများပေါ့နော်10သိန်းထက်များနေရဆိုရင်ညီတာဒါမှမဟုတ်ရင်များနေရဆိုလို့ရှိရင်သူ့ကို 2% ပဲတိုးပေးမယ်ပေါ့နော်တကယ်လို့10သိန်းနဲ့10သိန်းနဲ့အောက်ပေါ့နော်10သိန်းနဲ့အောက်ထက်ဆိုလို့ရှိရင်တော့သူ့ကို 5% တိုးပေးပါမယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့မတို့ကဒါဖော်မြူလာလေးရိုက်ထားလိုက်တယ်။အဲ့ဒီအခါမျိုးပါဆိုလို့ရှိရင်ဒါကတော့ဒီလစာတိုးတဲ့အခါမှာတချို့ company တွေမှာလည်းရှိကောင်းရှိမယ်ပေါ့နော်။လစာများတဲ့သူကို percentage နည်းနည်းတိုးပြီးတော့လစာနည်းတဲ့သူကို percentage များများတိုးပေးတဲ့ company တွေမှာလည်းဒီဖော်မြူလာလေးကိုအသုံးပြုလို့ရတယ်ပေါ့နော်။ဆိုတော့အခုမတို့အဲ့ဥစ္စာလေးကိုတွက်ချက်ကြည့်ရအောင်။အဲ့တော့တကယ်လို့ if ဒီဥစ္စာလေးကပေါ့နော်။ဒါက F2 က greater than or equal ပေါ့နော်ပြီးသွားလို့ရှိရင်ဒါက10သိန်းပြီးသွားအဲ့ဒါဆိုလို့ရှိရင် 2% ဆိုတာကိုဒီမှာဒီ semi comma နှစ်ခုကြားထဲမှာကိုဖော်ပြမဲ့ခန်းန်းလေးကိုထည့်ထားတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ 5% ဖြစ်ပြပါဆိုတာလေးကို semi comma နှစ်ခုကြားမှာထည့်ထားတယ်ခွင့်ပိတ်လိုက်တယ်ဆိုတော့မတို့ကအဲ့ဒီလိုမျိုးဖြစ်တဲ့အခါကျတော့ဒီ formula လေးကိုအကုန်လုံးမှာလိုက်ပြီးတော့သွင်းကြည့်လိုက်မယ်ဒီဘက်ကတောက်က plus sign လေးပေါ်လာတယ်ဆိုလို့ရှိရင်တပည့်ကလေးလေးနဲ့ copy လေးကိုသွားလို့ရတယ်ပေါ့နော်ဆိုတော့အောက်ကိုဆွဲချလိုက်ပြီးမအားလို့ပြန်စစ်ကြည့်ကြမယ်ဒီမှာ14သိန်း3000ဖြစ်နေတဲ့အတွက်ကို 2% ပေါ့နော်ဒီမှာဆိုလို့ရှိရင်12သိန်း5000ဖြစ်တဲ့အတွက် 2% ဒီမှာက2သိန်း8000ဆိုတဲ့အတွက် 5% ပေါ့နော်ဒီမျိုးလေးတွေသူကအကုန်လုံးကဒိုးသွားတာဖြစ်ပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်73သိန်းဖြစ်နေတဲ့အတွက်ကို 2% ပဲဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးဆိုတော့မတို့ကဒီနီးလေးကိုအသုံးပြုပြီးတော့ sale commission တွေမှာကောဒီလစာတွက်တဲ့နေရာတွေမှာကောနောက်တော့တခြားမိလိုအပ်တဲ့နေရာတွေမှာပေါ့နော်အသုံးပြုပြီးတော့ဒီတစ်ခုချင်းစီရိုက်ထည့်စရာမလိုတဲ့နေရာတွေမှာဆိုလို့ရှိရင်အခုလို formula လေးကိုအသုံးပြုပြီးတော့လွယ်ကူညံဆန်းစွာပြုလုပ်နိုင်ပါတယ်ရှင်အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်เนาะအဲတကယ်လို့များအဆင်ပြေတယ်ဆိုလို့ရှိရင်လေမရဲ့ဒီဗီဒီယိုလေးတွေကို VPN လေးကျော်ပြီးတော့ကြည့်ပေးဖို့မြတ်တရရခံကြင်ပါတယ်ရှင်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်เนาะမင်္ဂလာရှိတဲ့နေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်